အလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ knowledge corner channel ကနေပြန်လဲကြိုဆိုလိုက်ပါတယ်နိုင်ငံတိုင်းနိုင်ငံတိုးတက်လာရေးဆိုရာမှာအခြေခံအဆောက်အအုံဆိုင်ရာလိုအပ်ချက်တွေများပြားလာပါတယ်နိုင်ငံတိုင်းရဲ့အဆိုရတွေဟာလည်းအဲ့ဒီလိုအပ်ချက်တွေကိုပဲခဏိအချိန်ထိလိုက်လံဖြည့်ဆည်းလုပ်ဆောင်နေရတာဖြစ်ပါတယ်အထူးသဖြင့်ယနေ့ခေတ်အချိန်လိုဣန္ဒစ်ထရီ 4.0ဆိုတာမျိုးကာလမှာလိုအပ်ချက်တွေကပိုလို့တော့များလာပါသေးတယ်အဲ့ဒီမှာဘာမှဖြစ်ပါလာတာကစွမ်းရင်ကဏ္ဍရပါပဲ လျှက်စစ်ကဏ္ဍရဲ့အတွက်နိုင်ငံအတွက်အရေးပါတဲ့လှုပ်ဆောင်မှုကိုလုပ်ကင်ခဲ့မှုပါတယ်အဲ့ဒါကတော့လော်ဘီတာရေအားလျှက်စစ်တိဆောက်ခဲ့တာပဲဖြစ်ပါတယ်ဒီနေရာမှာတခုကြိုတင်အသိပေးပန်ကြားချင်တာကကျွန်တော်အခုပြောပြတာဟာနိုင်ငံတစ်ခုကဖြစ်ပေါ်ခဲ့မှုတဲ့သမိုင်းကြောင်းပဲဖြစ်ပါတယ်ဘာကြောင့်ညာကြောင့်ဆိုတဲ့အယောင်ဆိုးထားတဲ့ကိစ္စရက်တွေမရှိတာကြောင့်အခုလော်ဘီတာရေအားလျှက
channel ma Facebook page na khu shi ne di tin nit ta ya page ko like and support lou pe tha nai ma le da pyin video atit tin nai ti ya aw lo le khong long poun le ko nait pe tha ba aw no video re ko myama san naw chain nyat ni 9 nai ma tin set pe ni da ba phit ba le da so yin chanaw lo season le ko sa lai ja ya aw ya အာနာယ ဖာဆာဖလာအစိုးရဟာနိုင်ငံရေးစီးပွားရေးလူမှုရေးတွေအတွက်စီမံကိန်းချမှတ်ဆောင်ရွက်ခဲ့ရပါတယ်အဲ့ဒီစီမံကိန်းတွေတဲကမှာလော်ဘီတရေအားလျက်စစ်စီမံကိန်းဟာနိုင်ငံအတွက်အသက်သွေးကြောတဲ့ဖွဲ့အရေးပါခဲ့တာကိုဘယ်သူမှငြင်းနိုင်မှာမထင်ပါဘူးမြို့ပြလူဦးရေတိုးပွားလာတဲ့စစ်ပြေးခေတ်အတိုင်းအတာအရလျှက်စစ်တအားကလည်းလိုအပ်လာပါတယ်တမန်ရိုးကြတအားပေးစက်ယုံတွေနဲ့မလုံလောက်တော့တဲ့အတွက်ဂ
ကိုအရေးတကြီးပြင်ဆင်ခဲ့ရပါတော့တယ်။ဘလူးချောင်းလို့ခေါ်တဲ့မြင့်ငယ်ဟာရှမ်းပြည်နယ်အင်းလေးကံမှာမြစ်ဖြားခံပါတယ်။အင်းလေးကံဟာတောင်စွဲကြားမှာရှိတဲ့အတွက်ကံရဲ့ရေပြင်ဟာပင်လယ်ရေမျက်နှာပြင်ထက်ပေပေါင်း2906ပင်မြင့်ပါတယ်။ဘလူးချောင်းဟာအင်းလေးမှာမြစ်ဖြားခံပြီးခပ်ပြစ်ပြေးလေးစီးဆင်းသွားလိုက်တာကယားပြည်နယ်ကိုဖြတ်သန်းဝင်ရောက်လာပါတော့တယ်။မိုင်60နီးပါးစီးဆင်းလာပြီးတဲ့နောက်မှာမြို့တော်လွိုင်းကော်ကိုရောက်လာတာဖြစ်ပါတယ်။လွိုင်းကော်ကိုရောက်တဲ့အထိရေစီအားကပြင်းထန်မှုမရှိသေးပါဘူး။လွိုင်းကော်ကိုရောက်လာပေမဲ့လည်းဘလူးချောင်းရေမျက်နှာပြင်ဟာအင်းလေးရေမျက်နှာပြင်ထက်ပေ150သာနှိမ့်ကျနေသေးတာဖြစ်ပါတယ်။လွိုင်းကော်ကိုကြော်ပြီး9မိုင်နီးပါးဆက်လက်စီးဆင်းသွားတဲ့အခါမှာတော့မြေနှိမ့်လာတဲ့အတွက်ရေစီးတန်လာပြီးရန်ဖာရန်ခါမှာရေတခွန်ကြီးငယ်တွေကပေါ်ပေါက်လာပါတယ်။လွိုင်းကော်ကနေစီးဆင်းလာတဲ့ဘလူးချောင်းဟာနန်းပွန်မြင့်ငယ်တွေကိုစီးဝင်းလာခဲ့တာဖြစ်ပါတယ်။နန်းပေါ်မြစ်ဟာတန်လွင်မြစ်ထဲကိုမြစ်လက်တက်တစ်ခုအနေနဲ့စီးဝင်သွားတဲ့မြစ်ပါဆိုရရင်ဘလူးချောင်းဟာလွိုင်းကော်ကနေနန်းပေါ်မြစ်ထဲကိုစီးဆင်းတဲ့လမ်းတစ်လျှောက်ပေပေါင်း2000ကျော်စီးဆင်းလာရတဲ့အတွက်ရေစီးအားကလည်းပြင်းလာပြီးရေတခွန်ဖြစ်လာတာဖြစ်ပါတယ်လွိုင်းကော်ကနေထွက်ပြီးမြေနှိမ်ဘိုင်းတွေနဲ့ရေတခွန်တွေကိုပထမဆုံးစတွေ့ရတဲ့အရက်ဟာလွိုင်းကော်ကနေ9မိုင်ဝေးတဲ့မထောကူလို့ခေါ်တဲ့အရက်ပဲဖြစ်ပါတယ်အဲ့ဒီနေရာမှာမြေနှိမ်ပိုင်းရေနှိမ်ပိုင်းဖြစ်လာပြီး9မိုင်ခွဲအတွင်းမှာပေ250နီးပါးနှိမ့်ကျသွားတဲ့အတွက်မထောကူရေတခွန်ဆိုတာဖြစ်လာပြန်ပါတယ်။အဲ့ဒီနေရာဟာပထမမြေနှိမ်ပိုင်းဖြစ်ပါတယ်။ဒုတိယမြေနှိမ်ပိုင်းဟာ6မိုင်အတွင်းပေပေါင်း1450တထိနှိမ့်ကျသွားတဲ့လော်ဘီတာအရက်ဖြစ်ပါတယ်။အဲ့ဒီအရက်ကရေတခွန်ကိုလော်ဘီယာရေတခွန်လို့ခေါ်ပါတယ်။အဲ့ဒီနောက်ဆက်လက်စီးဆင်းလာလိုက်တာ3မိုင်ခန့်အတွင်းရောက်ချိန်မှာတော့ပေပေါင်း40ခန့်ထပ်မံနှိမ့်ကျသွားတဲ့အတွက်အမည်မသိရေတခွန်တစ်ခုဖြစ်လာပြန်ပါတယ်။အဲဒီနောက်ဘလူးချောင်းဟာဆက်လက်စီးဆင်းသွားပြီးနန်းပွန်မြစ်ထဲကိုဆက်လက်စီးဝင်ပြန်ပါတယ်။အဲဒီလိုရေတခွန်တွေဖြစ်တည်လာခြင်းနှိမ့်ဆင်းသွားတဲ့ရေစီးလမ်းကြောင်းတွေရှိနေခြင်းစတာတွေဟာရေအားကိုခိုင်းစေဖို့တဘာဝကစီမံဖန်တီးပေးလိုက်တယ်လို့ဖြစ်နေခဲ့ပါတယ်။အဲဒီအချိန်တုန်းကလွိုင်းကော်ကနေလော်ဘီတာကို12မိုင်ဝေးပြီးလှဲလမ်းတွေသာရှိတဲ့အတွက်ကားလမ်းကိုခက်ခက်ခဲခဲဖောက်လုပ်ခဲ့ကြရပါတယ်။ရေအားလျှပ်စစ်စီမံကိန်းတွေဆိုတာဟာလေရေတခွန်တွေရှိတဲ့အရက်မှပဲလုတ်ကင်ကြရတာဖြစ်တဲ့အတွက်မြန်မာနိုင်ငံမှာနေမဟုတ်ပဲဘလို့နိုင်ငံမှာမဆိုအဲ့ဒီလိုခဲခဲရင်ရင်လုတ်ကင်တိဆောက်ခဲ့ကြရတာဖြစ်ပါတယ်လော်ဘီတာရေတခွန်ဟာပင်လယ်ရေမျက်နှာပြင်ထက်အမြင့်2625ပင်ရှိတဲ့အတွက်ဆက်ရုံကိုဂျိုင်းခွန်းဒေတာမှာတီရမှာဖြစ်ပြီးပေ1500လောက်နှိမ့်ဆင်းထားရမှာဖြစ်ပါတယ်အဲ့ဒီပေ1500နှိမ့်ဆင်းဖို့အတွက်တောင်တွေကိုထွင်းဖောက်ပြီးလမ်းဖောက်ခဲ့ကြရပြန်ပါတယ်
lobida yedagon ga ne sat yon ko 6 mai lobida athi so yin 12 mai shi de atwe su su paw 18 mai she de lan ko phaw cha ya da phit par de lobida ga ne ye a lya sit thau lou paw ha blue chang a ne ne lobida yedagon ko phyat pi si ni da ko ja phyat lan chang lwe pyu lou bi ye a ko lan chang lwe khai se bi ma pyan lan season se de a che kan ni ba phit par de da chang le yedagon ye a that phe 3 mai la we de niya ma ye da ga ta khu ko kan lan phyat ti saw lai bi ye rwe ko ta si lai bi do chang ye ko ai niya ga ne aup phe 12 mai akwa ma shi de ye long kan de ko concrete ye twe myaw ni ne twe yu ga ja da phit par de ti saw tha de ye long kan ajae won ha a lya pe 980 anan pe 360 khan ne anat 12 pe shi bi do ne sin ye ga la paw 19 tan ko to long pe tha nai bi တအားအများဆုံးအသုံးပြုတဲ့အချိန်မှာရဟတ်တွေကိုလဲစင်းနှိုင်ဖို့လိုအပ်တဲ့ရေတွေကိုပေးသွင်းနှိုင်ရေးအတွက်ပဲဖြစ်ပါတယ်အဲ့ဒီရေကန်ကတဆင်းရေတွေကိုဆက်လေးပဲရှိတဲ့ကွန်ကရစ်ပိုက်တွေအချင်း၉ပဲရှိတဲ့တံမီးပိုက်တွေစတာတွေနဲ့အဆင့်ဆင့်တောင်ထိပ်ကိုရောက်အောင်တည်ယူပြီးအဲ့ဒီကနေပြီးတော့မှပေထောင့်လေးရလောက်နှိမ့်ကျသွားတဲ့တောင်အောက်ကိုသုံးလမထူတဲ့တံမီးရေပြုံတွေနဲ့ထပ်ပြီ
ဒီနေ့ကျွန်တော်တို့ရဲ့ဗီဒီယိုကိုဖြည့်ဆင်ကြည့်ရအောင်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့ဗီဒီယိုကိုဖြည့်ဆင်ကြည့်ရအောင်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့ဗီဒီယိုကိုဖြည့်ဆင်ကြည့်ရအောင်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့ဗီဒီယိုကိုဖြည့်ဆင်ကြည့်ရအောင်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့ဗီဒီယိုကိုဖြည့်ဆင်ကြည့်ရအောင်ပါတယ်။ဒီနေ့ကျွန်တော်တို့ရဲ့ဗ
ဒီနေ့ကတော့လေးတောင်၂၄၀ပုံတရံဖြစ်ပါတယ်။စက်ရုံကြီးအတွင်းမှာကီလိုဝက်၂၈၀၀တအားထုတ်နိုင်တဲ့စက်ကြီး၃လုံးကိုတက်ဆင်ထားပါတယ်။ဒါကြောင့်စုစုပေါင်းကီလိုဝက်၈၄၀၀အထိထုတ်လုပ်နိုင်တာဖြစ်ပါတယ်။စက်ရုံကထုတ်လုပ်လိုက်တဲ့တအားတွေကိုတအားဖြန့်ဖြူးပေးဖို့ရည်တိုင်တွေကနေတဆင့်မြန်မာတိုင်းနိုင်ငံလုံးကိုဖြန့်ဖြူးပေးရတာဖြစ်ပါတယ်။ စက်ရုံတွင်ကတအားတွေကိုထရန့်စဖော်မာလို့ခေါ်တဲ့တအားပြောင်းကိရိယာတွေနဲ့တိုင်တွေပေါ်ကိုတအားပြောင်းပေးလိုက်တာဖြစ်ပါတယ်။အဲ့ဒီတိုင်ကြီးတွေပေါ်မှာတော့တအားတွေကိုဖြန့်ဖြူးနိုင်ဖို့တိုင်တွေကိုစိုက်ထုတ်ပြီးတာနဲ့တကြိုးလှိုင်းတွေကိုတွေ့တန်းထားကြတာဖြစ်ပါတယ်။လော်ဘီတာကနေရန်ကုန်ကိုတအားပို့ဖို့အတွက်ဓာတ်တိုင်ပေါင်း၁၀၀၀ရာငါးဆယ်၅တိုင်စိုက်ထုတ်ရပြီးမိုင်ပေါင်း၂
ကလောကမှာဆက်ယုံခွဲတစ်ခုထားရှိခဲ့ရပါတယ်။လောကဆက်ယုံခွဲဟာလော်ဘီတာကနေရရှိတဲ့တအားတွေကိုရယူပြီးရန်ကုန်မြို့တွင်းကိုမရန်ကုန်တိုင်းရောင်မတိုင်းနဲ့ပေးပို့လိုက်တာဖြစ်ပါတယ်။ဒါအပြင်လောကဆက်ယုံခွဲကနေပဲခူးကိုပါထပ်ပြီးပေးပို့ရပြီးတော့ပဲခူးကနေတဆင့်ပြည်ဘက်ကိုပါတအားပေးပို့လိုက်တာဖြစ်ပါတယ်။စန္ဒ60ကျပ်တွေအောင်မြင်သွားတဲ့အခါမှာတော့ 1968တရရင်ပို့လွှတ်တဲ့အခမ်းအနားကိုစီကားတမ်းမြိုက်စွာကျင်းပခဲ့ပါတယ်။အဲဒီလိုနဲ့ရန်ကုန်တဝိုက်ပဲခူးတဝိုက်ပြည်တဝိုက်လျှက်စစ်တအားတွေကိုပို့လွှတ်ပေးခဲ့ပါတော့တယ်။လော်ဘီတာရေအားလျှက်စစ်လိုလူသိများတဲ့ဘလူးချောင်းရေအားလျှက်စစ်စီမံကိန်းဟာရန်ကုန်မြို့ကိုတအားလွှတ်နိုင်ုံနဲ့လုပ်ငန်းစဉ်ကမပြီးသွားခဲ့ပါဘူး။မြန်မာတိုင်းနိုင်ငံလုံးအတွက်တအားဖြန့်ဖြူးရေးလုပ်ငန်းတွေကျန
Yangon ko da a po re da a line wi ko taung mai lan da a line lo kho ba de Yangon lan da a line ha win ngwe kaung na atwe a yin u song sa pi twet tan sei ga da phit ba de Miao bai lan ko da a po re kha lobby da ga thot de da a ko set yon 9 yon si ko po lai ba de a ri set yon 9 yon ga do kalon maitila taung ji manalay rat sao do ma sa lout tha da phit ba de blu chang ye in a ha ta nit pat lo ma tu ni ja ba u ye a ha mo ya di ma a lun chi ma bi nwe ya di ma a tou ma pyu nai la aw nae ni yin long ngan ko thi kai ma phit ba de da chang ye a nae de a khet khe ga lut kin nai bo ye a mya de a chain dwe ma ye tou long tha nai bo ye gan ji dwe ko lwan kon myo nae 25 mai la we de mo pye de ta ma ti saok khe cha ya bian ma de Blue-chang Ye-a-lia-se Si-man-geng ha, Ke-a-ti-ne-a-dwe Gong-yu-zi-a-phi-si-ge-ta-lo, Parliament-Democracy-a-so-ya-a-dwe-le, Gong-yu-phoi-a-phi-ke-ya-le-ching-ta-ku-ba-be. Nyamana-ngan-ye, Si-man-geng-bao-mya-zwa-de-ga, A-yi-ji-zong, A-yi-a-tien-zong, Long-ngan-ji-phi-ke-de-so-yin-ma-ma-ba-u. Di-long-ngan-go, Nau-bai-ma, Lia-se-da-a-be-yi-a-phoi, ESP-ga-da-win-yu-o-cho-ke-ba-de. Yang-go-myo-ti, Da-a-po-lo-nai-bo,
ကျွန်တော်ရဲ့ချန်နယ်ကိုဗဟုသုတရှာစီမှာထင်ပါတယ်။ဗဟုသုတရရှိစေခဲ့ရင်ကျွန်တော်ချန်နယ်လေးကိုစပ်ခရိုက်လုပ်ပေးခဲ့ပါဦးနော်။အမှုဒါမောင်းခုနှစ်ထောင်ကျော်အသုံးပြုခဲ့ရတယ်လို့သိရပါတယ်။ကဲပရိသတ်ကြီးအခုအကြောင်းအရာကလည်းပရိသတ်တွေကိုဗဟုသုတရရစီမှာထင်ပါတယ်။ဗဟုသုတရရရှိစေခဲ့ရင်ကျွန်တော်ချန်နယ်လေးကိုစပ်ခရိုက်လုပ်ပေးခဲ့ပါဦးနော်။အားလုံးပဲဗဟုသုတရတိုးပွားက